မင်္ဂလာပါရှင်23ရက်နေ့မှာ29ရက်နေ့ထိတတိယရေသားသမီးချင်းမဆွေရင်အလုတ်ကင်ကနေစတင်ဟောပြောပေးပါပဲဖြစ်ပါလေရှင်တင်ငွေသားသမီးချင်းမဆွေများ23ရက်နေ့မှာ29ရက်နေ့ထိအလုတ်နဲ့ပတ်သက်ပြီးတော့စိတ်ညစ်စရာခေါင်းရှုပ်စရာတွေတွေ့ဝေနေတတ်တာမျိုးလေးအကြောင်းအတပါးလေးတန်ဖိုးကြီးသောပစ္စည်းတွေဝင်လာဖို့ရှိပါတယ်မိတ်ဆွေကရန်ကောင်းပါတယ်အင်္ဂါသားသမီးမိတ်ဆွေများ၏အကူအညီထောက်ပံ့ကောင်းတွေကိုရဖို့တွေ့ရပါတယ်နောက်တစ်ခုကဒီအချိန်မှာနေရာအပြောင်းရွှေ့လေးတွေကောင်းပါတယ်နေရာနဲ့ပတ်သက်ပြီးတော့ရွှေ့တာတွေပြောင်းတာတွေလုပ်ကင်တာတွေပုံစံချိန်းတာတွေဒါလေးတွေအစဉ်ပြေမယ်လို့တွေ့ရတယ်နော်အိမ်နဲ့ပတ်သက်တဲ့ကိစ္စရပ်တွေကောင်းရှုံးရမယ်စိတ်ရှုံးရမယ်နောက်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်လည်းစမ်းမရင်မကောင်းတဲ့သတင်းတွေကြားရတတ်ပါတယ်ရန်အန်ဒီနဲ့ပတ်သက်ပြီးတော့အလိညာတွေခံရတဲ့တဲ့ကိူးဆိုင်ပါအဲ့တော့မိမိကိုလာလိမ့်တာမိမိအပေါ်မှာလို့ဖြတ်ထူးညံနေမကောင်းတဲ့နှိဘက်ကနေပြီးတော့မှလှည့်စားတာဒါမျိုးလေးတွေခံရတတ်ပါတယ်ဒါကြောင့်သတိထားပေးပါနော်လူလိမ့်လူညာတွေမခံရဖို့အတွက်ကိုအထူးကိူးဆိုင်စီချင်ပါတယ်အချီးနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိနဲ့ကြားထဲမှာအဆင်မပြေမှုတွေတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်အဆက်အသွယ်တွေပြတ်တောက်သွားတတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်မိမိအိမ်တော်ဘက်အတွက်ပူပန်စရာလေးတွေတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့စူးစူးမရှိပါဘူးရှင်ရခင်ကနေကကျန်းမာရေးနဲ့ပတ်သက်တဲ့ဝေဒနာခံစားနေရတဲ့တနည်းငွေသားသမီးချင်းမိတ်ဆွေရှိခဲ့တယ်ဆိုရင်လည်းဒီတစ်ပတ်တာကာလတစ်ခုမှာကျန်းမာရေးနဲ့ပတ်သက်ပြီးတော့အလုံးကောင်းဝင်ခြင်းနောက်ပြီးတော့အနာနဲ့ဆီးနဲ့တွေ့သွားတာဆရာကောင်းသမားကောင်းတွေ့တာဒါမျိုးလေးလည်းရရှိမှာပဲဖြစ်ပါတယ်အေးချမ်းမှုရေးချမ်းမှုတွေရောက်ရှိလာမဲ့တပတ်တာပါအဲ့တော့မိမိအနေနဲ့အလုပ်နဲ့ပတ်သက်ပြီးတော့စဉ်းစားစရာတွေ့ဝေနေတာစုံပြည့်ချက်ချရခက်တာဒီလားဒီအရာလေးတွေကိုမိမိကပြောင်းလဲနိုင်နေဆိုရင်မိမိတွေအေးချမ်းခြင်းမိမိရဲ့ငြိမ်းချမ်းခြင်းဒါလေးတွေကိုရရှိစီမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကံအလွန်ကောင်းပါတယ်ထီထိုးကံဆန်းခြင်းတွေဆိုရင်တော့ခုနှစ်တလုံးကိုထီထိုးကံဆန်းလို့ရပါတယ်ရှင်လနာဘာနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ရွှင်လန်းလာမယ်တပတ်တာလို့တွေ့ရတယ်။ဒါအပြင်မိမိရည်ရွယ်ချက်စီထားတဲ့အတိုင်းပုံစံတကျလေးတွေလုပ်ကိန်သွားရမယ်တပတ်တာလို့လည်းတွေ့ရပါတယ်။အောင်းတဲ့ပတ်သက်ပြီးတော့ပူပန်စရာအလုံးစုံချုပ်ဝပြီးတော့ကြီးလိုက်တဲ့အခါမှာမိမိထဲအကြီးကဲတွေအတွက်ကိုပူပန်နေရတာမိမိကိုယ်တိုင်ထဲဆွေမျိုးတွေအတွက်ကိုပူပန်နေရတာဒီလိုကိစ္စရည်လေးတွေအတွက်ပူပန်နေရမယ်လို့တွေ့ရပါတယ်။အထူးသဖြင့်တနင်္ဂနွေသားသမီးချင်းမဆွေအတွက်ကံထောက်ပံ့ဖြစ်စီတဲ့ရည်ရွယ်ကောင်းလေးပြီးချင်ပါတယ်တနင်္ဂနွေသားသမီးချင်းမချင်းများ23ရက်နေ့မှာ29ရက်နေ့ထိကံထောက်ပံ့ဖြစ်စီတဲ့ရည်ရွယ်ကရောင်မေကြီးကြီးတပင်ကိုသွားပါရုပ်ကစိုးပူပူကြီးကိုကောင်းညင်းပေါင်းတစ်ပွဲရင်နွားလူတစ်ခွက်ရင်ဖျောင်းနိုင်၃နိုင်အဝိနိုင်၃နိုင်လှူဒါန်ပူဇော်ခြင်းဖြင့်မိမိခက်ခဲနေတဲ့တပတ်တာအစီအပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်23ရက်နေ့မှာ29ရက်နေ့ဒီတင်းလာသားသမီးချင်းမဆွေရဲ့အလုတ်ကင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်တင်းလာသားသမီးချင်းမဆွေများအလုတ်နဲ့ပတ်သက်ပြီးတော့အရန်အောင်မြင်မယ်အလုတ်နဲ့ပတ်သက်ပြီးထွန်းတောင်းမယ်လုပ်ငန်းနဲ့ပတ်သက်ပြီးတော့ဘာလေးပဲလုပ်ချင်ကင်ရင်မိမိစိတ်တိုင်းကျလုပ်ခွင့်ရမယ်ဒီလိုမျိုးတစ်ပတ်တောင်တွေ့ရပါတယ်တမူကြီးသောပစ္စည်းများဝင်လာဖို့ရှိပါတယ်။မိမိအနေနဲ့ရခင်ကနေရည်ရွယ်ထားတာအခုမှဖြတ်ခနဲပေါ်ပြီးတော့ဆက်ခနဲချမ်းစီနေတဲ့အရာလေးတွေလည်းပဲအဆင်ပြေမဲ့တစ်ပတ်တာလို့တွေ့ရပါတယ်။မိတ်ဆွေနဲ့ပတ်သက်ရင်တော့စိတ်ညစ်စရာလေးတွေကြုံရတတ်ပါတယ်။အိမ်နဲ့ပတ်သက်ရင်အကြီးအကဲတွေရဲ့ကူညီကောင်းရရှိပါမယ်။အိမ်အကျိုးဆောင်လုပ်တဲ့သူတွေ၊အိမ်ဝယ်ရောက်လုပ်တဲ့သူတွေ၊အိမ်နဲ့ပတ်သက်ပြီးတော့အိမ်ငှားတဲ့အဆောင်ခွင့်တာတွေပဲဖြစ်ဖြစ်ဒီတစ်ပတ်တာကာလတစ်ခုမှာအိမ်နဲ့ပတ်သက်တဲ့ကိစ္စရည်တွေစိတ်ချမ်းသာမယ်၊ကြည်လွှမ်းရမယ်၊ပျော်ရွှင်ရမယ်ဆိုပြီးတော့တွေ့ရပါတယ်။ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ခိုက်ရန်ဖြစ်ပွားတာလေးကြုံရတတ်ပါတယ်။ဘာမှမဟုတ်တဲ့အကြောင်းအရာလေးကိုရည်ရွယ်ပြီးတော့မှစကားတွေများရတာ၊ရံများရတာ၊ပြဿနာဖြစ်ရတာဒါလေးလေးကြုံရတတ်ပါတယ်။ကျန်တိုက်ခဲ့ရှိပါတယ်မိမိသွားတဲ့လာတဲ့နေရာလေးတွေမှာသွားတတိလာတတိအမြင်နဲ့ရှိစီချင်ပါတယ်အချီးအင်းနဲ့ပတ်သက်ပြီးတော့လက်ရှိမှာပုံမှန်လေးသွားနေပြီအဲ့တော့ချစ်သူမရှိသေးတဲ့သူတွေအတွက်ကကြတော့ဒီတိုင်းလေးပဲနေပါချစ်သူရှိနေတဲ့သူတွေကလည်းပဲချစ်သူအပေါ်မှာပြောတာဆိုတာလေးတွေကိုအထူးဆင်ခြင်ပြီးတော့မှပြောဆိုပါစကားလုံးတွေမှားတတ်ပါတယ်အဲ့တော့ပုံမှန်လေးပဲလှူချသွားပါအိမ်တော်ကြီးနဲ့ပတ်သက်ရင်တော့မိမိအိမ်တော်ဘက်ရဲ့ငွေကြီးကိစ္စလေးတွေမှာခေါင်းရှုပ်လာတာတွေ့ဝေနေရတာဒါမျိုးလေးကြုံရတတ်ပါတယ်
ကျန်းမာရေးနဲ့ပတ်သက်ပြီးတော့စူးစမ်းလုံးဝမရှိပါဘူးရှင်အဲ့တော့ကျန်းမာရေးနဲ့ပတ်သက်တဲ့စူးစမ်းမရှိတဲ့အပြင်မိမိအနေနဲ့ပို့ပြီးတော့ပေါ်ပါတယ်ပို့ပြီးတော့တွက်လက်တွေပို့ပြီးတော့ယုံကြည်မှုတွေခံမာနေတယ်လို့လည်းတွေ့ရပါတယ်အီချန်ချင်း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 ရောက်ရှိလာမယ့်တပတ်တာလို့တွေ့ရပါတယ်။ဒါအပြင်အလှူတန်းလေးတွေလည်းမုံချပြုလုပ်ရမယ့်တပတ်တာလို့လည်းတွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံအားအလွန်ကောင်းပါတယ်။ထီထိုးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့ရှစ်တလုံးကိုထီထိုးကံဆန်းလို့ရပါတယ်ရှင်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်သို့ပင်ပင်မိမိဝင်လာတဲ့လက်လာပါဟာတပတ်မှပြန်ပြီးတော့ထွက်ရမယ်ဆိုတဲ့အကြောင်းတရားလေးလည်းရှိပါတယ်။အဲ့တော့ထွက်ရမယ်ဆိုတဲ့အကြောင်းတရားဟာကိုယ်တို့အလှူတန်းလေးတွေနဲ့ထွက်ရတဲ့အရာဆိုရင်တော့ပို့ပြီးတော့မိမိတွေအကျိုးပြန်ရရှိစီပါတယ်။အာမှုနဲ့ပတ်သက်ပြီးတော့ပူပန်ဆရာအလုံးစုံခြုံငုံပြီးတော့ကြည့်လိုက်တဲ့အခါမှာစိုးဝါတဲ့ပူပန်မှုမျိုးလုံးဝမတွေ့ရဘဲနဲ့ဒီတစ်ပတ်တာ23ရက်နေ့ကနေ29ရက်နေ့ထိစိတ်ထဲမှာအေးချမ်းမှုတွေစိတ်ထဲမှာကြည်နူးမှုတွေစိတ်ထဲမှာပျော်ရွှင်မှုတွေတခုပြီးတခုရောက်ရှိစီမှာပဲဖြစ်ပါတယ်။တနင်္လာသားသမီးချင်းမေးဆွေတို့အတွက်တစ်ပတ်တာကံထောက်ဖက်ဖြစ်စေတဲ့ရည်ရည်အကောင်းကြီးပေးချင်ပါတယ်။တင်လာသားသမီးချင်းမေးဆွေများပြုလုပ်ဆောင်ရရမယ့်ရည်ရည်ကငွေထီးနှစ်လက်ကိုမိမိရဲ့မွေးနံတောင်မှာတွားရောက်တူတန်းပြီးတော့မိမိခက်ခဲနေတဲ့တပတ်တာကိုစုတောင်းတိုင်တယ်လိုက်မယ်ဆိုရင်တေချာဖို့အောင်မြင်သွားမှာပဲဖြစ်ပါတယ်ရှင်။မင်္ဂလာပါရှင်။23ရက်နေ့မှာ29ရက်နေ့ထိအင်္ဂါသားသမီးချင်းမေးဆွေရဲ့အလုတ်ကင်ကားနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်။အင်္ဂါသားသမီးချင်းမေးဆွေများအလုံးနဲ့ပတ်သက်ပြီးတော့ပြောင်းလဲပြီးတော့မှလုံးဝမေလုပ်ငန်းဆောင်တာလေးတွေအရင်ကောင်းပါတယ်မိမိအနေနဲ့ပုံစံချတာလေးတွေကလည်းအပြောင်းအရွှေ့နဲ့ပုံစံချတဲ့ကိစ္စဆိုရင်ကောင်းတာပေါ့နော်ပြီးတော့လုပ်ငန်းနဲ့ပတ်သက်ပြီးဆိုရင်လက်ရှိလုပ်ကနေပြီးတော့မှနောက်ထပ်လုပ်တစ်တွေကိုပြောင်းချင်တာရွှေ့ချင်တာနောက်ပြီးတော့ခီးထွက်ချင်တာဒီလိုကိစ္စရဲ့ကလေးတွေအဆင်ပြေမေးလို့တွေ့ရပါတယ်ရှင်တန်မိုးကြီးသောပစ္စည်းများဝင်လာဖို့တွေ့ရပါတယ်ပြီးပေါက်သွားမေးလို့ရည်ရွယ်ထားတဲ့အင်္ဂါသားသမီးချင်းမရှင်များလေးဤပါနဲ့ပတ်သက်တဲ့ကံအားလေးတွေကောင်းနေမှာပဲဖြစ်ပါတယ်မိတ်ဆွေကရန်ကောင်းပါတယ်သူတို့ပြင်ကြာသာပရိသားသမီးတွေရဲ့ကုညီတောက်ပံကောင်းတွေကိုရရှိစေပါပဲဖြစ်ပါတယ်အိမ်နဲ့ပတ်သက်တဲ့ကိစ္စရပ်များအလုံးစုံပြည့်လည်ပါလိမ့်မယ်မိမိကိုယ်တိုင်လည်းအိမ်နဲ့ပတ်သက်ပြီးတော့ဝေတာပဲဖြစ်ဖြစ်ရောင်းတာပဲဖြစ်ဖြစ်ကျူးဆောင်လုပ်တာပဲဖြစ်ဖြစ်အိမ်ကိစ္စကိုရည်ရွယ်ပြီးလုပ်တဲ့အရာမှန်သမျှအစီအပြေနဲ့တပတ်တောင်လို့တွေ့ရပါတယ်ဆွေမျိုးသားချင်းနဲ့ပတ်သက်ရင်နောက်ဆက်အရင်တင်ရတယ်တကြီးရွယ်ဦးတွေနဲ့ကျမ်းမာရေးနဲ့ပတ်သက်တာလေးတွေဒါလေးတွေလည်းပဲကျမ်းမာရေးအញ្ញံကြောင့်စိတ်တည်ပူပန်နေရတာမျိုးတွေလည်းတွေ့ရပါတယ်ရန်အတိုက်ခိုက်လုံးဝမရှိပါဘူးရှင်ဘယ်နေရာလေးပဲတော့မိမိနေနေစိတ်ပေါ့ပေါ့ပါပါနေလွတ်လွတ်လပ်လပ်နေအေးအေးချမ်းချမ်းသွားမယ်ခရီးတွေအဆင်ပြေမယ်လို့လည်းတွေ့ရပါတယ်အချီးအင်းနဲ့ပတ်သက်ပြီးတော့အလွန်အမင်းမျက်နှာပွင့်လန်းနေတယ်ဒါကြောင့်တတိထားပါတော့အင်္ဂါသားသမီးချင်းမရှင်များအချီးအင်းမှာမိမိချစ်သူရှိနေပါလေရဲ့နေအခြားသောသူတွေရဲ့စိတ်ဝင်စားခြင်းကိုခံရတတ်ပါတယ်ဒါကြောင့်ပြဿနာတွေလုံးဆုံးတတ်တတ်ပါတယ်ဒါကိုတတိထားပါအိမ်တော်ကြီးနဲ့ပတ်သက်ရင်တော့မိမိအိမ်တော်ကြီးမှာအေးချမ်းခြင်းတာယာခြင်းပျော်ရွှင်ခြင်းဆိုတဲ့နမိတ်တွေရရှိစီပါပဲဖြစ်ပါတယ်ပြီးတော့ဒီအချိန်မှာမိမိအနေနဲ့လောကကရခက်ခဲစီတဲ့အရာလေးတွေလည်းပဲပေါ်တတ်ပါတယ်နောက်တစ်ခုကမိမိကျန်းမာရေးပေါ့ကျန်းမာရေးနဲ့ပတ်သက်ရင်ဘာတွေဖြစ်တတ်တာလဲဆိုတော့အောက်ပိုင်းတွေပေါ့အဓိကတော့ခါအောက်ပိုင်းပေါ့နော်မခြေထောက်တီးကြိုက်တာခဲတာနောက်ပြီးတော့ကျွတ်တတ်တာအစာဒါမျိုးလေးတွေဖြစ်တတ်ပါတယ်ဒီလိုစိုက်ပါနော်အေးချမ်းချင်းငြိမ်းချမ်းချင်းရောက်ရှိလာမယ်လို့လည်းတွေ့ရပါတယ်မိမိစိတ်တိုင်းချဘာလေးပဲလုံးလုံးအလုံးနဲ့ပတ်သက်တဲ့ကိစ္စရဲ့ကလေးတွေမှာလောကကရတာလွဲကူပြီးတော့ဉာဏ်ဆန်းစီမဲ့ထင်ပါလဲပါပါတယ်ကံနဲ့ပတ်သက်ပြီးတော့ကံကောင်းပါလေထီထိုးခြင်းနဲ့ကံဆန်းခြင်းနဲ့ဆိုရင်တော့ခုနှစ်တလုံးကိုထီထိုးကံဆန်းလို့ရပါတယ်နော်လက်လာပါနဲ့ပတ်သက်ပြီးတော့မိမိဝင်လာတော့ငွေကြီးလက်လာပါသည်ပြန်သွားတာနဲ့ပြန်ထွက်တာနဲ့မကမီပဲဖြစ်တတ်ပါတယ်အဲ့တော့ဝင်ငွေရှိသလောက်ဝင်ငွေများသလောက်လည်းပဲတောက်လျှောက်ကအထွက်အရန်ကျန်းနေတယ်လို့တွေ့ရတာပေါ့အဝင်ကျန်းအထွက်ကျန်းဖြစ်နေပါလိမ့်မယ်အောင်းနဲ့ပတ်သက်ပြီးတော့ပူပန်စရာကြီးခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိသည်မှန်ကန်မှုရှိရှိနဲ့လှုပ်ဆောင်သွားတဲ့အရာအားလုံးသည်မိမိတွေဘယ်ကိစ္စကိုပဲဖြစ်ဖြစ်လှုပ်ရတဲ့အခါမှာယုံကြည်မှုခိုင်မာမှုတိကျမှုမြန်ဆန်မှုဒါမျိုးလေးတွေ့ရတယ်မိမိဘက်ကတစုံတစ်ခုမှားယွင်းမှုလေးပြုလုပ်လိုက်မယ်ဆိုရင်မိမိစီကိုစိုးကျိုးလာတာကအရင်မြန်ဆန်စီပါပဲဖြစ်ပါတယ်ဒါကြောင့်အရင်သတိထားပါလို့ပြောချင်ပါတယ်အင်္ဂါသားသမီးချင်းမဆွေတွေကံအထောက်ပံ့ဖြစ်စေတဲ့ရည်ရအကောင်းကြီးကိုပေးချင်ပါတယ်ပြုလုပ်ဆောင်ရမယ့်ရည်ရက
မိမိနေအိမ်ကဖျားမှာရွက်လာလေးခဲ့ရဲ့တပြေးချခဲ့ရဲ့လူတန်းချင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာအဆင်ပြေသွားမယ်လို့တွေ့ရပါတယ်ရှင်။မင်္ဂလာပါရှင်။23ရက်နေ့မှာ29ရက်နေ့ထိဗုဒ္ဓဘုရားသမီးချင်းမိတ်ဆွေများရဲ့အလုတ်ကိန်းကနေစတင်ပြီးတော့ဟောပြောပေးပါမယ်ဖြစ်ပါတယ်။ဘုဒ္ဓဟူသာသမီးချင်းမိတ်ဆွေများဒီတစ်ပတ်တာမှာအလုတ်နဲ့ပတ်သက်ပြီးတော့အလုံခံကောင်းပါလေအလုတ်မှာလက်ရွှေမယ်လို့လည်းတွေ့ရပါတယ်အယောင်းဝင်တဲ့ပတ်သက်ရင်ရောင်းပန်းဝယ်ပန်းတွေပွင့်လန်းမဲ့တစ်ပတ်တာလို့လည်းတွေ့ရပါတယ်အဲ့တော့အယောင်းဝင်လုတ်ကြိုက်တဲ့သူတွေဆိုရင်ဒီတစ်ပတ်တာမှာစိတ်ပျော်ရွှင်မှုကြည်နှုမှုတွေရရှိပြီးတော့မှအယောင်းဝင်တွေတွက်နေပြီးတော့အလုတ်ကြိုက်နေအစီအပြေနေတာမျိုးဒါမျိုးလေးလည်းတွေ့ရပါတယ်ဥစ္စာပစ္စည်းနဲ့ပတ်သက်ရင်တော့ထွက်တတ်ပါတယ်သတိထားပါနော်မိမိအနေနဲ့မိမိလိုအပ်လို့တကယ်ထွက်သွားတာဆိုရင်တော့ပြဿနာမရှိဘူးအဲ့ဒီလိုမျိုးမဟုတ်ပဲနဲ့မိမိကတန်ဖိုးကြီးတဲ့ပစ္စည်းတွေဆုံးရှုံးသွားတာကျပျောက်သွားတာဒါမှမဟုတ်လည်းအိမ်မှာထားရင်းနဲ့ပျောက်သွားတာအဲ့ဒီလိုမျိုးလေးတွေလည်းဂရုစိုက်ပေးပါနော်ထွက်တတ်ပါတယ်မိษွေနဲ့ပတ်သက်ပြီးတော့အလိညာတွေခံရတတ်ပါတယ်သတိထားပါမိမိအပေါ်မှာမိမိကိုစေတနာရှိတဲ့အောင်နဲ့မိမိကိုနောက်ကျောထားတဲ့သူဆိုတာလိုပဲစကားအရာမှာပဲဖြစ်ဖြစ်နောက်ထပ်ကကျွန်တော်မိမိကိုလုပ်ငန်းပိုင်းဆိုင်ရာမှာပဲဖြစ်ဖြစ်ဒီလိုမျိုးလေးတွေလှည့်ပြားသွားတာမျိုးခံရတဲ့ဒါကြောင့်ဘေးဥစိုက်ပါနော်အိမ်ကိစ္စတွေစိတ်ညစ်ရမယ်အိမ်နဲ့ပတ်သက်ပြီးရည်ရွယ်လိုက်တိုင်းအမြဲတမ်းပြတ်နေတာမျိုးပေါ့နော်အမြဲတမ်းအဖြစ်အစီးတွေပေါ်နေတာမျိုးဒါမျိုးလေးလေးကြုံရတတ်ပါတယ်နောက်တစ်ခုကကျတော့နေရတနေရတနေရမှာမိမိတို့အိမ်မှာဆိုလို့ရှိရင်အိမ်မတန့်သလိုခံစားနေရတာမျိုးတခုဆိုလို့ရှိရင်အိမ်မှာဘာကြီးမြင်တာမျိုးညာကြီးမြင်တာပေါ့ပေါ့နော်အဲ့လိုမျိုးလေးတွေလေကြုံရတတ်တယ်အဲ့လိုမျိုးလေးတွေကြုံလာပြီဆိုရင်အဲ့တော့ဒါတခါတည်းချက်မှပြောပြလိုက်တာပေါ့နော်အိမ်နဲ့ပတ်သက်ပြီးတော့အိမ်မတန့်တာပဲဖြစ်ဖြစ်အိမ်မှာတခုခုခြောက်ချားတာပဲဖြစ်ဖြစ်မိမိကဒီအိမ်ရနေပြီးတော့မှနောက်အိမ်ကိုရွှေ့ပြောင်းလိုက်တယ်အဲ့တော့နောက်အိမ်ရွှေ့ပြောင်းလိုက်တဲ့အိမ်သစ်နေရာလေးမှာကိုဘာမှမလုပ်ထားဘူးဆိုလို့ချင်းနံပါတ်1အနေနဲ့ရှာလကာရီရှာပါနံပါတ်2အနေနဲ့စားရှာပါအဲ့တော့ဒီရှာလကာရီစားရေရောပါပြီးရေပါတခါလဲထည့်ပါပုံတပုံထဲမှာရှာလကာရီအနေငယ်စားအနေငယ်ပြီးရေထည့်ပါအဲ့ဒါတွေကိုရောသမဝေပြီးတော့မှခြံရဲ့ပပတ်နေနောက်ပြီးတော့အိမ်ဖြန်းလို့ရတဲ့နေရာမျိုးတွေလိုက်ပြီးတော့ပတ်ဖြန်းပြီးစူရင်အိမ်နဲ့ပတ်သက်ပြီးတော့မှတော့ချောင်းလုံးဝမရှိတော့ပါဘူးရှင်ရှင်မျိုးသားချင်းညီကိုမောင်တို့နဲ့ပတ်သက်ပြီးတော့အရန်ပင်ပန်းတာအရန်နှောက်ဆန်တင်ရတာအရန်စိတ်မွန်းကြက်ရတာဒီလိုလေးလေကြုံရတတ်ပါတယ်ရန်အနေအတိုက်ခိုက်လုံးဝမရှိပါဘူးရှင်အချီးနဲ့ပတ်သက်ရင်တော့မိမိချစ်သူနဲ့မိမိနဲ့ကြားထဲမှာသွေးကွေးစီတဲ့အကြောင်းတရားလေးတွေပေါ်တက်ပါတယ်။ဒါကြောင့်ဂရုစိုက်ပါတယောက်ကိုတယောက်တကယ်ကိုနှစ်နှစ်ခါခါရှိတယ်ဆိုရင်တော့တန်ရုံးစဉ်ခိုင်းပါနေပြီဆိုရင်ကြားဝင်နေတဲ့လူတွေအကုန်လုံးကိုကိုယ့်ဘက်ကနေပြီးတော့ဖိရှားလိုက်ပါဘသူဘလူပဲပြောပြောခေါင်းထဲမှာလုံးဝမထည့်ပါနဲ့တယောက်နဲ့တယောက်တကယ်နားလည်မှုရှိရှိနဲ့ဆက်သွားပါအိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့မိမိအိမ်တော်ဘက်ရဲ့ကျန်းမာရေးကြောင့်မို့လို့အဲ့ဒီတပတ်တာမှာစိတ်ပူပန်မှုတွေတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်မိမိကိုယ်တိုင်ကျန်းမာရေးနဲ့ပတ်သက်ရင်လည်းသတိထားပါမိမိကိုယ်တိုင်ကျန်းမာရေးနဲ့ပတ်သက်ပြီးတော့အမြင့်ကနေပြုတ်ကျတာမျိုးတွေဖြစ်တတ်ပါတယ်အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ရုတ်တရက်ဖြစ်စီတော့အန္တရာယ်လို့ခေါ်ပါတယ်ဒါကြောင့်အဲ့ဒါလေးသတိထားပြပါနော်အေးချမ်းမှုငြိမ်းချမ်းမှုတော့ရောက်ရှိလာနေပြီမိမိကိုယ်၌ကလည်းပဲငကိုကနေကအစီအစဉ်တခြားနေစီမံခန့်ခွဲမှုကောင်းနေတူဆိုရင်ပို့ပြီးတော့ပါအဆင်ပြေမယ်လို့တွေ့ရတယ်နော်ကဲနေပတ်သက်ပြီးကံအားအတော့ကောင်းပါလေထီထူးခြင်းနဲ့ကန်ဆန်းခြင်းနဲ့ဆိုရင်တော့လေးတလုံးကိုထီထူးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့အများဆုံးပွင့်လန်းလာပြီးအများဆုံးစိတ်ကြည်လူချမ်းသာမယ်တပတ်တာလို့လည်းတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာအလုံးစုံကိုချုံငုံပြီးကြည့်လိုက်တဲ့အခါမှာစိုးဝါတဲ့ပူပန်မှုမျိုးမတွေ့ရဘဲနဲ့အလှူအဒန်းတွေများစွာလိုအပ်မယ်တပတ်တာလို့လည်းတွေ့ရပါတယ်ဒီတော့ဗုဒ္ဓဟူသာသမီးချင်းမိတ်ဆွေအတွက်ကံထောက်ပံ့ဖြစ်စေတဲ့ယေရီယာကောင်းကြီးဆရာမပြီးချင်ပါတယ်ဘုဒ္ဓဥဒသမီးချင်းမိတ်ဆွေများပြုလုပ်ဆောင်ရရမယ့်ယေရီယာလေးကအိယဘုရားမှာပေးမုတ်တပကံနောက်ပြီးတော့ဒိန်ချင်းတစ်ခွက်ဒီလိုလူပဲပစ္စည်းလေးကိုလှူဒန်းလိုက်ခြင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာလက်လာပါလေးပွင့်လန်းပြီးတော့အဆင်ပြေသွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်23ရက်နေ့မှာ29ရက်နေ့ထိကြာသာပြီးတာသမီးချင်းမိတ်ဆွေရဲ့အလုတ်ကင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်ကြာသာပြီးတာသမီးချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့အဝေးခီးတွေကောင်းနေအလုတ်ကင်ဒီအဆင်ပြေမယ်နောက်မိမိရည်ရွယ်လိုက်တိုင်းကြံစီလိုက်တိုင်းအလုတ်နဲ့ပတ်သက်ပြီးတော့တစ်ထစ်ချောင်းအောင်မြင်မယ်လို့လည်းတွေ့ရပါတယ်
တမိုးကြီးသောပစ္စည်းများဝင်လာဝေးရှိပါသည်မိတ်ဆွေကရန်ကောင်းပါသည်အထူးသဖြင့်ဂျာတာဘီတာသမီးချင်းမိတ်ဆွေများကိုအင်္ဂါတာသမီးတွေရဲ့အကူအညီထောက်ပံ့ကောင်းတွေရရှိစေမှာပဲဖြစ်ပါသည်အိမ်နဲ့ပတ်သက်ရင်တော့ဆိတ်ရှုပ်ရမယ်ခေါင်းရှုပ်ရမယ်ပြန်မရမယ်နော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်ဆွေမျိုးသားချင်းတွေရဲ့ဝေးကြီးအခက်အခဲလေးတွေအလုပ်အခက်အခဲလေးတွေအဲ့ဒီအတွက်စိတ်ပူပန်ပေးရမယ်နော်ကျန်အန်ဒီရရှိပါလေမိမိသွားတဲ့လာတဲ့နေရာလေးတွေမှာရုတ်တရက်နဲ့ပတ်သက်တဲ့အန်ဒီရမျိုးလေးတွေကိုဂရုစိုက်ပါနော်ဒါကြောင့်သတိလေးထားပါအချီးကြီးနဲ့ပတ်သက်ပြီးတော့လမ်းပြောင်နေတဲ့တည်းအိမ်တော်ကြီးနဲ့ပတ်သက်ရင်တော့အေးချမ်းနေပါလိမ့်မယ်ကျန်းမာကြီးနဲ့ပတ်သက်ရင်တော့စိုးချိုးလုံးဝမရှိပါဘူးရှင်အေးချမ်းမှုငြိမ်းချမ်းမှုကြီးလိုက်တဲ့အခါမှာဘာလေးပဲလုံးလုံးအမြဲတမ်းပူပန်မှုလေးတွေနဲ့လုံနေရလို့မအေးချမ်းသေးဘူးလို့တွေ့ရတယ်နော်ကံနဲ့ပတ်သက်ရင်တော့အားနေပါလိမ့်ဒုဗိမေတချို့ကြာသာပြီးသားသမီးချင်းမိတ်ဆွေတွေကထိထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့ပေါ့နော်အဲ့ဒီလိုထိထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့ဆိုရင်တော့6တလုံးထိထိုးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းပါမေပွင့်လန်းပါမေလက်ထဲဝေမမြဲတာပဲရှိတာပေါ့နော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးကြည့်လိုက်တဲ့အခါမှာမိမိတွေနဲ့ဒီနီးစနစ်ဟာပိုလုံနေရင်တန်လန့်တဲ့အဆင်မပြေဘူးလို့ခံစားမိပြီဆိုတာနဲ့ချက်ချင်းချိန်နှောင်းလုပ်လိုက်ပါချက်ချင်းပြောင်းလိုက်ပါဒါဆိုရင်တော့တေချာပေါက်ဆင်ပြေသွားမယ်တပတ်တာလို့တွေးရပါတယ်ကြာသာပရိသသမီးချင်းမိတ်ဆွေအတွင်းကံထောက်ပံ့ဖြစ်စီတွေယရိယာကောင်းလေးရှင်မပေးရှင်ပါတယ်ယူလူဆောင်ရရမယ်ယရိယာကအိမ်ရဖျားမှာကောင်းချင်းပြန်ပါစက္ကန့်လူတန်းချင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာပြေလည်သွားမယ်လို့တွေးရပါတယ်ရှင်မင်္ဂလာပါရှင်23ရက်နေ့မှာ29ရက်နေ့ထိတောက်ကြသာသမီးချင်းမိတ်ဆွေရဲ့အလုတ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ရှင်တောက်ကြသာသမီးချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့လုပ်ငန်းခွင်မှာလိမ့်လေလှေပြားတာခံရတတ်ပါတယ်ဒါကြောင့်ဂရုစိုက်ပါနော်တန်ဖိုးကြီးသောပစ္စည်းများထွက်တတ်ပါတယ်သတိထားပါမိတ်ဆွေပေါင်းတဲ့နဲ့ပတ်သက်ရင်မိမိကိုကူညီတော့မလို့လို့နေအကူအညီကောင်းတွေမရရှိပဲနဲ့ဆက်သွယ်ပြီးတောက်သွားတတ်ပါတယ်။အိမ်ကိစ္စများအဆင်ပြေပါလိမ့်မယ်အောင်မြင်ပါလိမ့်မယ်။ဆွေမျိုးသားချင်းနဲ့ပတ်သက်ရင်စိတ်ဝမ်းကွဲစီတဲ့အကြောင်းတရားလေးပေါ်တတ်ပါတယ်နော်။ရန်အတိုက်ခိုက်ရှိပါတယ်ယူစိတ်ပါ။ခရီးထွက်တာတွေတတိထားပါဒီတစ်ပတ်တမှာမဖြစ်နိုင်နေဆိုရင်တော့ခရီးရှောင်နေတာပိုကောင်းတယ်နော်။အချီးနဲ့ပတ်သက်ပြီးတော့မိမိချစ်သူနဲ့မိမိရဲ့ကြားထဲမှာအခြားသောကြောင်းဝင်လူတယောက်ဝင်လာတာမျိုးလေးဖြစ်တတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အေးချမ်းနေတဲ့အိမ်တော်ကြီးလို့တွေ့ရပါတယ်။ကျောင်းမကြီးနဲ့ပတ်သက်ရင်တော့ဂယူးဆိုင်ပြီးပါမိမိနေတဲ့အေးပတ်တာအဆုတ်ဒီပွားတာရေကျက်တာဒါမျိုးလေးသတိထားပါနော်။အေးချမ်းမှုငြိမ်းချမ်းမှုတွေတော့ရရှိလာပါလိမ့်မယ်။အထူးသဖြင့်23 24 25ဒီလိုရက်တွေမှာခက်ခဲတယ်ပေါ့နော်။ဒီရက်နောက်ပိုင်းမှာတော့29ရက်နေ့ထိစားစားရရအဆင်ပြေသွားမယ်လို့တွေ့ရပါတယ်။ကံနဲ့ပတ်သက်ပြီးတော့ကံကောင်းပါလေ။ထီထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့ဆိုရင်တော့ငါးတလုံးကိုထီထိုးကန်ဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာမယ်တပတ်တောင်လို့လည်းတွေ့ရပါတယ်။အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေခြုံငုံပြီးတော့ကြည့်လိုက်တဲ့အခါမှာမိမိတွေနဲ့အကြီးကဲတွေအတွက်နောက်ဆက်တည်ပြီးတော့မှပူပန်နေရတာမပြီးဖြတ်ဖဲနဲ့တူတူတန်တန်ဖြစ်စီတဲ့ကိစ္စရက်တွေကိုပူပန်နေရတာအဲ့ဒါလေးတော့တွေ့ရပါတယ်။ဒီတော့တောက်ကြသားသမီးချင်းမိတ်ဆွေတို့ကံထောက်ပံ့ပြည့်စုံတဲ့ရည်ရွယ်ကောင်းလေးဆရာမပေးချင်ပါတယ်ပြုလုပ်ဆောင်ရရမယ့်ရည်ရွယ်လေးကအိမ်ရဖျားမှာနှင်းစီပန်း6ပွင့်စက္ကန့်လူတန်းချင်းဖြင့်မိမိရဲ့အခက်အခဲတွေတပတ်တာပြည်လည်သွားမယ်လို့တွေ့ရပါတယ်ရှင်မင်္ဂလာပါရှင်23ရက်နေ့မှာ29ရက်နေ့ထိစနေသားသမီးချင်းမိတ်ဆွေရဲ့အလုပ်ကံကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်စနေသားသမီးချင်းမိတ်ဆွေများအလုတ်ကိုင်းနဲ့ပတ်သက်ပြီးတော့အယောင်းဝယ်တွေရန်ကောင်းပါတယ်အလုတ်နဲ့ပတ်သက်ပြီးအဆင်ပြေမယ်နေရာကောင်းရတာလစာတိုးတာဒီလိုဖြစ်တတ်ပါတယ်တံမိုးကြီးသောပစ္စည်းများဝင်လာဖို့ရှိပါတယ်မိတ်ဆွေပေါင်းသင်းရဲ့အကူအညီကောင်းတွေရရှိပါမယ်မင်္ဂလာနဲ့ပတ်သက်တဲ့ကိစ္စရည်တည်ကြရပါမယ်ရန်ကောင်းတယ်နော်အိမ်ကိစ္စတွေအဆင်ပြေသွားပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့အချိန်တောင်းလေးလုပ်တာအပြောင်းလဲလေးလုပ်တာအိမ်ကိုဝယ်ရောင်းလေးလုပ်တာအိမ်နဲ့ပတ်သက်ပြီးငှားချင်တာအိမ်ကိစ္စမှန်သမျှအလုံးစုံဆင်ပြေတယ်လို့တွေ့ရတယ်နော်ဆွေမျိုးသားချင်းစီကအကူအညီထောက်ပံ့ကောင်းတွေကိုရရှိစီမှာပဲဖြစ်ပါတယ်ရန်အန်ဒီရဲ့လုံးဝလုံးဝမရှိပါဘူးရှင်အချီးအင်းနဲ့ပတ်သက်ပြီးတော့ရန်မျက်နှာပွင့်နေတယ်လူကြီးလူငယ်ပေါ်နေတယ်မိမိတွေနဲ့ရွေးချယ်ရအောင်ခတ်တတ်ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အေးချမ်းတာယာမဲ့တပတ်တာလို့တွေ့ရပါတယ်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ဂယူးဆိုင်ပါအဓိကဖြစ်တတ်တဲ့ယောဂါကခါနာတာ
ခားနာတဲ့ဝေဒနာခားခိုက်တဲ့ဝေဒနာဖြစ်တတ်ပါတယ်။အေးချမ်းမှုငြိမ်းချမ်းမှုရရှိလာမဲ့တပတ်တောင်လည်းတွေ့ရတယ်နော်။ကံနဲ့ပတ်တိုင်းတော့အားနေပါတယ်။တို့ပေမဲ့တချို့တွေဒီထိုးခြင်းနဲ့ကန်ဆန်းခြင်းနဲ့ချင်းမိတ်ဆွေတွေကကြတော့ကိုယ်တလုံးကိုဒီထိုးကန်ဆန်းလို့ရပါတယ်။လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာပြီးရှင်လန်းလာပြီးအလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတွေအလုံးကိုခြုံငုံပြီးကြည့်လိုက်တဲ့အခါမှာဘလူစိုးရင်ပူပန်မှုမျိုးပဲရှိရှိမိမိဘက်ကနေအလုံးစုံပြည့်တဲ့သွားမယ်မိမိရှိရနေမောင်မပက်ပက်ရက်တည်ပြီးမယ်မိတ်ဆွေကောင်းလေးတွေ့ရမှာပဲဖြစ်ပါတယ်ဒီတော့စတိသားသမီးချစ်မိတ်ဆွေတွေကံထောက်ပံ့ဖြစ်စီတဲ့ရည်ရွယ်ကောင်းလေးပြီးချင်ပါတယ်စတိသားသမီးချစ်မိတ်ဆွေများပြုလုပ်ဆောင်ရမယ့်တပတ်တာရည်ရွယ်လေးကတန်ကြတော်ကိုစတားဟင်နောက်တကြာတာကူကျူဒီလိုမျိုးသုံးမျိုးတွေကနေပြီးတော့အစီပြေမဲ့အရာလေးကိုတူတန်ပူဇော်ခြင်းဖြင့်မိမိခက်ခဲနေတဲ့တပတ်တာမှာပြည်လည်သွားမယ်အလို့ဆောင်အောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်